ရထောင်စီတီတော်ဝန်ထမ်းများအတွက်စနစ်တကျအင်အားတစ်ခုတည်ဆောက်နေတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ဘုရားကြိုက်တဲ့ရဲ့စံတော်ဦးစီတော်မှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေအတွက်စနစ်ကြတဲ့ဝန်ထမ်းအင်အားတည်ဆောက်နေပါပြီတချို့ဝန်ထမ်းတွေသွားလာရေးခက်ခဲလို့စတူရန်ပေ15ပေလောက်ရှိတဲ့အခန်းချင်းလေးတွေမှာနေခွင့်ပြုထားတာလေးရှိပြီမယ်အခုဆိုရင်တခန်းကိုစတူရန်ပေ450ကျော်အကျယ်ရှိတဲ့စနစ်တကျအင်အားတစ်ခုကိုတည်ဆောက်နေတာဖြစ်တယ်လို့စီတော်ဂေါ်ဘကအဖွဲ့ကသိရပါတယ်ပြီးခဲ့တဲ့မတ်လ12ရက်နေ့ကအဲ့ဒီဝန်ထမ်းအင်အားတည်ဆောက်ဖို့ပနတ်တင်မင်္ဂလာအခမ်းအနားကိုဝန်ထမ်းအင်အားတည်ဆောက်ဝင်နေရာမှာပြုလုပ်ခဲ့တာပါဝန်ထမ်းအင်အားတည်ဆောက်ပေးတဲ့အတွက်ဝန်ထမ်းအင်အားတည်ဆောက်ပေးတဲ့အတွက်ဝန်ထမ်းမိသားစုတွေအတွက်နေစရာပူဖို့မလိုတော့တာကြောင့်မိသားစုစားစိမ်မှာအထောက်အကူဖြစ်စေတယ်လို့ဇေယျတော်အလဲကျကောဘကဦးမျိုးမြေက YMG ကိုပြောပါတယ်အဲ့တော့သူကဒီဝန်ထမ်းနေရာငကူရရလည်းရှိတယ်ရှိတဲ့တတိယရောသွားနှစ်ခတ်လေးတွေအခန်းလေးတွေဆက်ပြီးစမားပြီးတော့ဝင်ကြည့်တယ်စေဘီနဲ့15မီ150စကွဲယာဒီလောက်ပဲကြီးတယ်တကယ်နေရတာတကယ်ဟိုလောင်းနေတဲ့နေရာလို့ပဲအဲ့တော့နောက်တစ်ခါကျအဲ့နေရာရှိတာအကုန်ပြုတ်ကြံဒီပြုတ်ကြံနှစ်ပေါင်းလည်းမနေတော့အားကြောင့်မို့သူကအဲ့ဒီဆောက်ဝင်ဖြူပြီးတော့ပြန်ဆောက်တာဆောက်တဲ့အခါကျအာနာချက်ကအခုအစ်စ်ဆောက်လိုက်တော့အခန်းကြီးများလာတယ်ခန်းများလာတော့ဒီတခါလေးပြောရမှာလားအဲ့တော့တခါဟိုအခန်းကြီးများလာတဲ့အခါကျမူလကဥမာဝင်နှန်းဟိုဆိုတော့အယောက်20လောက်ပဲထားတယ်ကမကတော့အခန်း80ဖြစ်သွားတယ်။ဒါပေမဲ့အခန်း80မှာမှကျွန်တော်တို့ကအောက်ထပ်အခန်းကြီးတော့တချို့ဟာရခြံထားအောင်ပါပေါ့။ဟိုဖျားမှာဥမာဆိုတော့ဒီဟွာရင်းရှိတယ်။ဒါကြောင့်မဟုတ်ဘူးကမတိုးတင်ငန်းရတာရှိတယ်။အဲဒါဆိုမတိုးတင်ငန်းစင်နေရတယ်။အဲဒီကဟိုပြင်းကလေးဦးနဲ့လှုပ်ထားတယ်စင်တယ်။တနည်းပြီးွားလို့ဖြတ်လိုက်လို့မရဘူး။ဖြုတ်ပြီးတော့ဟိုကျွန်တော်ကတင်ထားတယ်။မတိုးတင်ငန်းရတယ်ရောက်ပြီးတင်ထားပြီးပြန်ွားဖြစ်ရတယ်။စာရင်းတော့ကိုယ်တော်ကြီးရှိတယ်။အဲ့မျိုးကြီးတော့ကဘုရားရင်မြန်မာပဲစုံကြည့်ပြင်လိုက်တော့အဆောင်ကြီးကောင်မှငကူကစတူထားတာရှိရဲ့။ဥပမာတစ်ကောင်လောက်ပဲထားနိုင်ပါလေ။အဲ့ဒီပစ္စည်းကအကုန်လီလည်းပြစ်တာပြစ်ရှင်းထုတ်တယ်ရှင်းထုတ်တယ်လို့ဘုရားပစ္စည်းကတူလာတာပဲရှင်းလျော့သွားနေတယ်။ဒါကြီးလူကြဥမာအလူကံမုန်းနေလို့မျိုးကြီးစတဲ့ဖြစ်အမျိုးစုံပေါ့နော်။အဲ့မျိုးဘုရားအဲ့ဒီတော့ကစတူကန်းနေထားအောင်ပါ။အဲ့အောက်ထပ်ကျန်တဲ့အပေါ်တဲ့ဒီမှာကျတော့ဒီဝန်ထမ်းတွေထားပြီးဘာလဲဆိုရင်ဒီဝန်ထမ်းတွေကဒီဒါသာမန်အချိန်ဆိုရင်မနေ့၄နိုင်ဖွင့်ည၁၀နိုင်လောက်မှတိတ်တာကြီးဖရားတွေကအဲ့တော့သာမန်ယုံကြည်မှာမဟုတ်ဘူးနောက်တစ်ခါနေကြီးခါကြီးကြီးဆိုရင်လည်းသူကယုံနေဆိုနေကြီးခါကြီးကြီးကိုတိတ်တယ်ဒီဖရားကတော့နေကြီးခါကြီးမှာပုံကြီးစီတာလေအဝန်ထမ်းတွေကမနေ့၄နိုင်လို့၄နိုင်လို့လာဟုတ်ခက်ခဲတယ်ည၁၀နိုင်လို့၁၀နိုင်တို့မှပြန်လို့ခက်ခဲတယ်ဒီဝန်ထမ်းလိုင်းငန်းတွေမှာလည်းသူတို့နေကြအဖြစ်ပါရှင်လေဆိုသူကမနေ့ပဲစင်ကြီးရဲ့စင်ညာကြီးရဲ့စင်သူကတော့ toy line ခက်ခဲတော့ဘောနော်နောက်တစ်ခါကျတော့သူတို့အတွက်ဒီစင်ရောင်းဝင်နေတဲ့မှာလဲဦးရင်တော့ကျွန်တော်တို့ကိုယ်ပကဖြစ်စားမယူသားရရှိတော့ရောက်80လောက်ရှိတယ်ထုတ်ပြလိုက်တာအဲ့ခါကျတော့ဒီမှာနေဖို့ထိုင်ဖို့အတွက်ဘုရားစီစဉ်ပြီးအပြင်မှာအိမ်သားနေရတဲ့ဈေးလည်းတက်တာပေါ့နော်အိမ်သားရဲ့ဈေးကပက်တာလဲသူတို့စားဖို့လာမလုံတော့ဘူးဆိုရင်ဒါသူတို့မဟုတ်တာတွေလောက်လာမယ်ကျွန်တော်ဘုရားမှာအဲ့တော့ဒီမှာနေဖို့ထိုင်ဖို့အစဉ်ပြောင်းလုပ်ပေးမယ်။ဟလာသူတို့မိသားစုနောက်မှာအေးအေးချမ်းနေရတယ်။ဘွားရည်လာရေးပဲလေကုန်ကြေးရှိတော့ဆိုရင်ဟလာသူတို့ရတဲ့လာလာလေးနဲ့ဟိုထိုက်တဲ့နယ်လုံလောက်မှုရှိသွားရင်ဟိုဒီဖျားပန်းလာအောင်လည်းသူမဟုတ်မကျိုးသားတဲ့စိတ်နဲ့မလုပ်တော့ဘူးနော်။အဲ့လိုမျိုးလေးရတဲ့အကျိုးလေးရှိလာတော့ဟိုပထမအကျိုးကတော့ခဏပြောဘူးနင်းနေညာညာလှုပ်လှုပ်တာအချိန်ကြီးစရာမလိုဘူး။ဒုတိယအချက်ကဝန်ထမ်းတွေကဟလာကွာပြန်တဲ့လမ်းစိတ်တွေမကုန်တော့ဘူးနောက်တစ်ခါတတိယအချက်ကကြတော့ခဏပြောတဲ့တော့အတိုင်းနဲ့ဒီဘုရားဒီအင်္ဂါရံကနေရေးတိုင်းတော့စိတ်မပူပါတော့တဲ့အတွက်ဒီဘုရားပေါ်မှာလည်းယူသားမှုရှိပြီးတော့ဟိုပြည့်စုံချာကျူးသားလုပ်လာမှာပေါ့နော်အဲ့ဒီဒီအာသာချက်လေးရလာတာပေါ့ဘုရားပုရောဟိတ်တော်တွေမှာတာဝန်ထမ်းဆောင်သူပဲဖြစ်ဖြစ်ကံမီဝန်ထမ်းတွေပဲဖြစ်ဖြစ်အစိုးရဝန်ထမ်းတွေပဲဖြစ်ဖြစ်ဘယ်လုပ်ငန်းရဲ့ဝန်ထမ်းပဲဖြစ်ပါစေဝင်တဲ့အင်အားတိစောက်ပေးတာကအကောင်းဆုံးဖြစ်တယ်လို့လည်းဦးမျိုးမြင့်ကအကြံပြုပါတယ်။အခုဘိုးတော်ကြီးတော်ဝင်တဲ့အင်အားကိုဖရာရမုံငွေပန်နာတော်နဲ့တိစောက်နေတာပါ။တိစောက်နိုင်မဲ့ကုမ္ပဏီကိုတင်တာခေါ်ပြီးတော့အမှတ်ပေးစည်းမျဉ်းတွေနဲ့ကန့်ညီမှုရှိမရှိစစ်ဆေးပြီးမှလာလျှောက်တဲ့ကုမ္ပဏီတွေထဲကရွေးချယ်ခဲ့တာဖြစ်ပြီးအဆောက်အုံရဲ့ဒီဇိုင်းကိုတော့ MKT ကရေးဆွဲလှူဒါန်းတာဖြစ်တယ်လို့သိရပါတယ်။အခြားဖရာတွေမှလည်းတက်နိုင်တော့အဲ့လိုစောင့်ရပေးရင်တော့ကောင်းတာပေါ့။ဥမာကျွန်တော်တို့နိုင်ငံမှာဆယ်ဆိုလဲနိုင်ငံဝင်နေအိမ်ပါပေါ့နော်ဒီပုဂ္ဂလိကဝင်နေနေဆိုတော့ဒီပုဂ္ဂလိကတွေအရာပေါ့နော်ဝင်နေအရာတွေစောက်လုပ်ပြီးရော
ये वैन मिनी से ये मिला है वो लोग चाम यंग लोग ले जा रहा है हम लोग तैयार है जी वो जाने वैन ये तो है आ जाने ली सामने दिया इमतें काम हो मारे वांगले से इकना तो ना जो तो आधा जाती ยายาชีได้ครูตีสอนนี่เนี่ยไอ้อาม่างาแต่สอนนี่ဖြစ်ပြီးတော့အခန်း80ပေါင်းဝင်มาဖြစ်ပြီးတိစောက်ရေးကာလကိုတစ်နှစ်တက်မှတ်ထားတယ်လို့သိရှိရပါတယ်ခင်ဗျာ